မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အေရဲ့ဇန်နဝါရီလ9ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းဒေသတွေထဲကသတင်းတွေတိုင်းဒေသရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်ပီအန်အေရဲ့ရေဒီယိုအစီအစဉ်တွေကိုတော့ည9:30မီတာ ဒီနေ့သတင်းတွေထဲမှာတော့ပို့အမျိုးသားလူမျိုးရေးတက်မှာတော့ပီအန်အယ်လေးဟာတောင်ကြီးခရိုင်စီဆိုင်မြို့နယ်ကိုတိုက်ခိုက်သိမ်းပိုက်နိုင်တဲ့အကြောင်းထုတ်ပြန်ပါတယ်။တိုင်းဒေသတချို့ကိုလွတ်လွတ်ထားရတဲ့စစ်ကောင်းဆောင်ကကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်ပြတ်ထမ်းခွင့်တွေဟာလက်နက်ကင်လမ်းစဉ်နဲ့တောင်းဆိုလို့မရနိုင်ပဲလွတ်တော်မှာအတီးပြုဖို့လိုအပ်တယ်လို့ပြောဆိုလိုက်ပါတယ
င်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်ပအိုးအမျိုးသားလူမျိုးရေးတမတော် PNLA ဟာတောင်ကြီးခရိုင်စီဆိုင်မြို့နယ်ကိုတိုက်ခိုက်တိမ်ပိုက်နိုင်ကြောင်းထုတ်ပြန်ပါတယ်စစ်ကောင်စီပြည့်ရထားရကနေချိုးဖောက်လိုက်ပြီးတိုက်ပွဲဆင်နွှဲလာတဲ့ပအိုးမျိုးသားလူမျိုးရေးတမတော် PNLA ဟာစစ်ကောင်စီကိုပြန်လည်တိုက်ခိုက်ဆင်နွှဲပြီး9ရက်အကြာမှာစီဆိုင်မြို့နယ်ကိုတိုက်ခိုက်တိမ်ပိုက်နိုင်ခဲ့တာပါနိုင်ရကဖြစ်တဲ့ပူမူကြီးခွန်အုပ်ကကအခြေအနေတွေရှုပ်ထွေးနေပြီးတနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရက်ဆယ်ရက်တဘောတူစာချုပ် NCA လမ်းကြောင်းကနေဖယ်ခွာသွားမှာမဟုတ်ဘူးလို့ပြောဆိုလိုက်PNLA ကတော့မဟာမိတ်တပ်ဖွဲ့ဝင်တွေနဲ့အတူလက်သွဲတိုက်ပွဲဝင်သွားမယ်လို့ထုတ်ပြန်ကြေညာထားပါတယ်။ပအိုးမျိုးသားလူမျိုးရေးတပ်မတော် PNLA ကစီဆိုင်မြို့နယ်စစ်ကောင်စီအုပ်ချုပ်ရေးရန်ရာယုံတစ်ခုလုံးကိုဝင်ရောက်ထိန်းချုပ်နိုင်ကြောင်းဒီကနေ့ဇန်နဝါရီလ28ရက်နေ့မှာတရားဝင်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဒီအကြောင်းအသေးစိတ်ကိုသတင်းလွှာတွေမှာလည်းတင်ဆက်ထားပါတယ်။တိုင်းသားဒေသတချို့ကိုလက်လွတ်ထားရတဲ့စစ်ကောင်ဆောင်ကကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်ပြဋ္ဌာန်းခွင့်တွေဟာလက်နက်ကင်လမ်းစဉ်နဲ့တောင်းဆိုလို့မရနိုင်ပဲလွတ်တော်မှာအတည်ပြုဖို့လိုအပ်တယ်လို့ပြောလိုက်ပါတယ်။နေပြည်တော်မှာတောက်ချာနေရပြုလုပ်ခဲ့တဲ့လုံခြုံရေးတည်ငြိမ်အေဂျင်စီနဲ့တရားဥပဒေစိုးမိုးရေးကော်မတီအစည်းအဝေးမှာစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမဲအောင်လှိုင်ကပြောဆိုသွားတာဖြစ်ပါတယ်။တပ်အင်အားတထောင်ကျော်ရှိတဲ့ကရင်နယ်ခြားစောင့်တပ် BGF ကစစ်ကောင်စီလက်အောက်ကနေခွဲထွက်ပြီးကိုပိုင်အုပ်ချုပ်ခွင့်ပေးဖို့တောင်းဆိုလာပါတယ်နောက်စစ်ကောင်းဆောင်ကအခုလိုမျိုးပြောဆိုလာတာပဲဖြစ်ပါတယ်စစ်အာဏာရှင်စနစ်ဖြုတ်ချရေးတိုက်ပွဲမှာပါဝင်နေတဲ့တိုင်းသားကောင်းဆောင်တချို့ကတော့စစ်ကောင်စီကလက်နက်နဲ့လွတ်တော်အားလုံးကိုဖျက်သိမ်းပြီးနိုင်ငံအာဏာကိုသိမ်းယူခဲ့တဲ့အပေါ်ဒီလိုပြောဆိုမှုတွေဟာအပြောနဲ့အလုပ်ပြောင်းပြန်ဖြစ်နေတယ်လို့လည်းတုံ့ပြန်ကြပါတယ်အာဏာသိမ်းမှုအတွင်စစ်ကောင်စီအနေနဲ့ညီနောင်မဟာမိတ်၃ဖွဲ့ရဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးကြောင့်ရှမ်းပြည်နယ်မြောက်ပိုင်းအပါအဝင်ရခိုင်ချင်းစကိုင်းနဲ့ကရင်နီတို့မှစုစုပေါင်းမြို့ပေါင်း30ကျော်တက်စခန်းပေါင်းရာနဲ့ချီကိုစစ်ကောင်စီကလက်လွတ်ဆုံးရှုံးထားရတာလည်းဖြစ်ပါရဲ့ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ကချင်လူလာရေးတမတော် KIA ကနေတိုက်ခိုက်သိမ်းပိုက်ခဲ့တဲ့စခန်းတွေကိုအမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဦးရီမွန်နဲ့ KIA စစ်ဦးစီးချုပ်အမတ်တစ်စစ်ဒေတာမူဒုတိယပုတ်ချုပ်ကြီးခေါင်လွန်းတော့ကနေစစ်ဆေးခဲ့တယ်လို့ NUG ကာကွယ်ရေးဝန်ကြီးဌာန MOD ကတင်ထုတ်ပြန်ပါတယ်။သိမ်းပိုက်ရရှိထားတဲ့ကချင်ပြည်နယ်မန်စီမြို့နယ်မောင်ဝင်းကြီးနယ်မြေအတွင်းကစခန်းကုန်မြို့ရွာတွေနဲ့စစ်လက်နက်ပစ္စည်းတွေကိုစစ်ဆေးခဲ့တာဖြစ်ပြီးဖမ်းဆီးရမိတဲ့စစ်တုံးပန်းတွေနဲ့လက်နက်ချစစ်သားတွေကိုလည်းတွေ့ဆုံခဲ့တာပါ။တပင်းတိုက်ပွဲအတွင်းသိမ်းပိုက်ရရှိထားတဲ့စစ်လက်နက်ပစ္စည်းတွေကိုတော်လှန်ရေးတပ်ဖွဲ့တွေစီတပ်ဆင်ပေးသွားမှာဖြစ်တယ်လို့လည်းထုတ်ပြန်ပါတယ်။ကချင်လူလာရေးတမတော် KIA ကနေ2024ခုနှစ်နှစ်စပိုင်းမှာပဲကချင်ပြည်နယ်နဲ့ရှမ်းပြည်မြောက်ပိုင်းကစစ်ကောင်စီစခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်နေတာလည်းဖြစ်ပါတယ်
Granny be like on your mama, she and Natazine and Nita Wises and Mila Muri Hasigam see, but got drone at Bonja Takaitari down Piedello. Granny be Jagala, Otto ye gounsi, I easy at doing ye moon ne Ubinaga, Biobari. Sigamsi, ha, Granny be my demo hope, better tapi neri mallet, I wear my shibe. Ludure as our own we go, you a chessy she, Takai Piersi Nirado, Ubinaga canarawa the time the rent had now, Biobari. Like on your Natazi net, the tat and Nipa winter my shide, as our own salon wins in Lauha. Nega Milan Dwagera Pitello Sobare Sigamsia website Samyan Amaro Eri Pikamuha Drulo Dam Hobulo Popia Kebime I easy at doing Mune Ubinagaro Sigamsiha Druye Seyazu and Mulo Yadrigo Beroma Winkan Limishi Bulo Lep Yobare Like on your Natta Zego Lungere Sezune Miazuaga Disaugera Pipi Dida can be do down chi one ye dua Miko Ataneare Zizi to Kube Pipare Shun ရခိုင်ပြည်မြို့တော်စစ်တွေအဝင်ထွက်ဖြစ်ပြီးအရေးပါတဲ့ရေလမ်းဝင်ပေါက်နေရာနှစ်ခုကိုစစ်ကောင်စီကဝင်ရောက်တပ်ဆွဲနေရာယူထားလို့စစ်တွေမြို့အနီးထိရခိုင်တပ်တော်နဲ့စစ်ရေးတင်းမာလာတဲ့အနေအထားဖြစ်နေပါတယ်စစ်ကောင်စီတပ်ထိုးထားတဲ့နေရာနှစ်ခုကတော့စိုက်ရိုးကြတရာအောက်မှာတနေရာနဲ့မြို့လယ်ချောင်းဝက်ကိုဖျက်ထိုးထားတဲ့ကိုရီးယားစစ်ကမ်းတရာအနီးမှာတနေရာနေရာယူထားတာလို့စစ်တွေ
Tamago, Situ, Milk, Candiga, Sue, and Jabare, Dabin, Sikansi, Harakin Tato, Ine, Sessate, so be did a candigo, Matinga, Moon, and Nissin, Pansi Dari, Pietan, Tara, did a candigo, Le Pansi, Sisabi, the womb with Janga, thing, and his singer, dainty, when ye unitary, low sound, low mimi, long chum, yet to a two to dita, Tala, Niare, Lule, Situ, Milk, Candiga, Piovare. ลาฉิปิรอซันเป็ดละหมู่จုံเนี่ยได้ชิมิเนี่ยตองบายไม่ตุบิမျိုးเนี่ยကိုမနေကကုန်တင်ကားနှစ်စီးဟာဆန်အိတ်၄၀၀နဲ့အတူဆိုင်ရောက်လာလို့ဒေတာခံတွေကဝန်တာနေကြပါတယ်ဒီလိုရောက်ရှိလာတဲ့ဆန်အိတ်၄၀၀ဟာလောလောဆယ်ဆန်ပြတ်နေတဲ့သူတွေအတွက်လောက်တဲ့ဆိုပေမဲ့တအိမ်ထောင်ကိုတအိမ်လုံးဝယ်ရင်အောင်မှလောက်မှမဟုတ်တဲ့အတွက်အားလုံးလောင်းကအောင်မြတ်မြတ်တတ်တတ်ပေးဝေသွားမယ်လို့လည်
ခုရောက်လာတဲ့စန်တင်ကနစီဟာဂန်ကောမတူပြီးကာလန်ပိုင်းကနေရောက်ရှိလာတာဖြစ်ပြီးစံအရေအတွက်အကန့်အသတ်နဲ့ရောက်ရှိလာတာဖြစ်လို့အိမ်ဆောင်ပစ္စည်းတုံးဘီလက်မြေတွေတော့တည်ယူခွင့်မရသေးဘူးလို့လဲဆိုကြပါတယ်လက်ရှိချင်းပြည်နယ်မတူပြီးမြို့မှာဗဒေတာစံတအိတ်ကိုစက်တသိန်း2000လောက်ရှိပြီးစက်တုံးအဖြူအနီတပိတ်တာကိုတော့ချက်ရှိထောင်ဝန်းကျင်ပေါက်ဈေးရှိနေလို့ငွေကြေးမတတ်နိုင်တဲ့သူတွေအတ
ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရှမ်ပီနယ်တောင်ပိုင်းပို့ကိုပိုင်အုပ်ချုပ်ခွင့်ရဒေတာစီဆိုင်မျိုးမှာရှိတဲ့ရဲစခန်းနဲ့စစ်ကောင်စီတပ်စခန်းတွေကိုတိုက်ခိုက်သိမ်းယူနိုင်ခဲ့ပြီလို့ပို့တော်လိုင်းရဲ့သတင်းအရေးမြစ်တွေကပြောကြပါတယ်ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ပေးထားပါတယ်ရှင် ရဲတပ်ဖွဲ့ဝင်တွေစစ်ကောင်စီတပ်သားတွေနဲ့သူတို့ရဲ့မိသားစုဝင်တွေကဇန်နဝါရီလ23ရက်နေ့ကတည်းကထွက်ပြေးတင်းရှောင်သွားတဲ့အတွက်ဇန်နဝါရီလ25ရက်နေ့မနေ့ပိုင်းမှာအဲ့ဒီတက်စကဲတွေကိုသိမ်းယူနိုင်ခဲ့တာဖြစ်ပါတယ်ဒီအခြေအနေနဲ့ပတ်သက်ပြီးပို့အမျိုးသားလူမျိုးရေးတက်မတော် PNLA စစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိသူတယောက်ကခုလိုပြောပါတယ်တို့အခုကလုံခြုံရေးလုံခြုံမှုလုံဆောင်ရွက်နေတာဖြစ်ပါတယ်ဒါက ဒီတူတူရေးအချမ်းတရားစွာတော်လာနေထိုင်နိုင်အောင်လုံခြုံရေးလှုပ်ရှားမှုဒါဖြစ်ပါတယ်ဒါကြောင့်ဘောနော်ကျွန်တော်တို့ PNLA တမတော်ရဲ့ထိန်းချုပ်မှုနေမယ့်အသွေးမှာလူဆိုးတခိုးဓမြကလွှဲပြီးတော့
Miwa Bidu Lutu, Luturi, Echan Dayaswa, Dwala Nitai Nangbare. Sigansi Ted Dari Trepidalu, Turuya Tes Kenu, Lurgu, Timpa Nankera Pitelu, PNL Sibe Sayapio, Sugishi Dugapio Bare, Sigansi Tay Kamaya Chimeta in Linito, Linili, Sisamune, Yes Kane, Tana Sayan Yonigu, PNL Tene, Granny Tone, Asuga, Tayun Kabi, Sonolan Sangayan in Nile Bama, Po Lenu Luntu Tarapi Bare, Sakama Timpa me, Sonolan Sally Nigadega. Like all seaside lemma jibo machide, Sigans is Kenugu Mohammed Tole in Asuriga Michu Piasigabi, Land the Shago Peso near Utare Lu, maybe the Yemi Duga Piovare, Sisa Muga PNL ten and Nisa de Muda Jia Piovia Taragu, Loncho Yachini Jau Sato Pepe Tabare. Sitaga Naku Vesida, Naku Longia Gobi, Dari met the Mulon thing named Lura Piolu Miau, Sitaga Siku Dau Shapu be Campion Nidire, Lee in a legend. ทุษานาปีเอ็นเอไอปิดุเสร็จด้วยคําอภิเจ้าแล้วตะโลมาတော့ซีไซမြို့ခင်တွင်ねกรณีစစ်ဘေးရှောင်တွေကတော့တောင်ကြီးမြို့နဲ့တခြားနေရာတွေကိုစစ်ဘေးရှောင်နေကြပြီးမပြေလည်တဲ့မိသားစုတွေများတဲ့အတွက်အားလုံးကအရေးပေါ်အကူအညီတွေလိုအပ်နေကြတယ်လို့အကူအညီပေးနေသူတွေကပြောပါတယ်တောင်ကြီးမြို့ဟာစီဆိုင်မြို့နဲ့မိုက်ခွန်၂၀ကျော်လောက်ဝေးတဲ့အပြင်အရှေ့ပိုင်းတိုင်းစစ်ဌာနချုပ်အခြေစိုက်တာကြောင့်ဒေသ
Nani, Nesangayani Ti, Glagong, Gayampai, Miaganda, Bone Long, Sari Yakuri Tega, yet that child terminate the song heavy, a young set terminale, Pinten Dayashi Kebare, Dabye, Lune, a loner set terminate Milan Piacha, Piaci Kebare. Bina drama, she de Munet, Miazuma, lesson meter, come sound like that, nay, ain't we go, second cigar, a cooler than buying a sappy, meet up only pilting down there, Mijo Piat out Darigo, low sound needelo, did that can we got the new time with your jabare, at this 18 irregular, Amy sang at the name people tabaration. Second cigar, bigger than name, no malati, meet up come a sound name, Rene, meet up a jet, nothing that she did name we go, meet up on pilting down there, Mijo Piat out Darry, low sound lava. Midabon Pil de Mugo, Sikonsi Laukan, Lessitana Winandri, Shetapo winning a Sikonsi Olakan, Bidu Seberica, Langland looks on it up here be the Chodi Dama. Change of Yosurari, she needed Ludi Avare. Sikonsi and Midabon Layak Pil de Mugo, Kangayat, Chaito Ritagan Dugaro, two Johnny at a Chinigo, Kulu with the Biavare. Oh, Amania Lare, Lamayam, what you are, Midala Pilgar, Babalus, Marula, Nadine, a child on Piwa, yet I'm Midabula Pilgar, or Huelu Machoan. မလို့လေလို့အကြောင်းမျိုးကြောင့်မချက်ဆောင်တာပါအဲ့ဒါဆိုရုံးတပြိုးလို့ဆိုအဲ့ဒါနှစ်ဖက်နှစ်သိန်း ရဲ့လွန်ကြီးတောင်းခံတာတွေရှိနေတယ်လို့ဒေသခံတွေကပြောပြကြေညာတိရပါတယ်။မော်လမြိုင်ဒေသခံတို့ကလည်းစစ်ကောင်စီဘက်ကမီတာဆိုင်ရွက်တွေကိုတလားတစ်ချိန်မပေးဘဲငါးလစာကိုတခါလဲမီတာကသင်္ကန်းနေတဲ့အတွက်မသွင်းနိုင်တာကြောင့်လျှက်စစ်မီးဖြတ်တောက်ခံရတာတွေရှိနေတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။လျှက်စစ်မီးကိုအလှည့်ကျစနစ်နဲ့ဖြန့်ဝေပေးနေတဲ့စစ်ကောင်စီလျှက်စစ်ဝင်ကြီးဌာနကနိုင
အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။